근데 내내랑 유진이 너 말하면 맹글아 봐 플랄랄랄라 소비어 미리와 미리 에헤 인가 오진 테니비 야뭐 이게 인가 오진 테니야 ကျင်းထဲတယ်နော်တွေ့လားဘာမှကိုမရဘူးကွာလို့နှစ်ကျင်းရှိသွားရင်နော်နှစ်ကျင်းဒီတနက်ကြီးရကျင်တာပဲတနက်ကြီးလဲဒီတနက်ကြီးဒီဟာကြီးဒီဟာကြီးโอเคอือฮึโอ้ပက်ပက်ပဲပဲကြီးလားဖလက်လက်လက်ဆိုလဲလေးကွာဖလက်လက်လက်ဆိုပြီးတော့လဲမဒီဒီရလေးပါလေးလဲပေးလို့ရဟလားအမ်ဘက်ပရို M1 မှာဘရဒါအမ်ဘက်ပရို2021ပါစပြီးတော့ဂျင်းတော်မူပါပြီစပြီးတော့ဂျင်းတော်မူပါပြီဗျလေဒီကွာပလက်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 ဆိုရောင်ကြီးငါ့ကိုစပယ်ရှယ်ဂျင်းနေတာဘောကြီးလည်းကြားတယ်လို့နော်မြောင်မြောင်ဂျင်းနေဒီကောင်ဂျင်းနေနည်းလေးရှိချောင်တော့လှုပ်လိုက်အောင်ဟလားဆယ်ခုအဲဆယ်ခုနဲ့တွားပြီးတော့ရှိချောင်လှုပ်လိုက်ထပ်ပြီးဦးပကြီးကလူလေးမှာ share ပေးတော့ပါဦး။ Okay အဲ့ဒါသဘောကျတယ်အဲ့ဒါရပါဖြူ။ဟောဂျင်းတော့လားဟေအောင်တန်းဆန်။တန်းဆန်ဂျင်းတော့လားနော် UC 2300ကုန်သွားပြီနော်။ဂျင်းနေတော့။လဲလို့လည်းမရဘူးဗျ။နောင်းနဲ့မနောင်းနဲ့ကဲမတီဒီရဲ့ကဲပေးဟာကြမှာလေကြာကျင်နာကြအာစီဘူးကြသွားတာလေအောင်ကြီးစင်နေပြည့်တယ်လို့အဲ့ဒါကြီးမရခြင်းမူလေကွာအဲ့ဒါကြီးကမရခြင်းမူအဲ့ဒါကြီးလည်းမရခြင်းမူလေပြောင်းကြီးဆက်ပြီးတော့ပါဦးဆက်ပြီးတော့ပါဦးဘောရယ်မဟုတ်တော့မဟုတ်သေးဘူးကွာမင်းတို့ナイス!ダメ。なおそうの、ぴえとあれてやね、やとあび。オッケー。エヴァスマイへブラザーへ明らば。ルクチンレンポーリーへ。オッケー。オッケー、オッケー、大。や、ぴ。โอเคโอเคบล็อกกုံตัวละ UC 4000တော့กုံตัวละเปียสินปีลาတော့ไม่มีเนี่ยถ้าเว้ยสินปีลาတော့ไม่มีเนี่ย UC 4000တော့กုံเนี่ยจันเนี่ย UC 5000 AKN ตั้วแห่มั้ยทําไม AKN ตั้วแห่ยังมาดีๆย่าไหนล่ะไม่ย่าไหนล่ะไม่ติดตัดเล่จีได้มั้ยเปียเอ6500ซะงาดีๆงาดีๆเฉิน100รอบတော့เล่လို့ရည်โอเคตั้วมาล่ะอายอมเฮ้ดีกองยิงคงเนี่ยไม่กล้ามุกว่ะดีกองยิงคงเนี่ยไม่กล้ามุเว้ย
ဆင်ပြေလာဆင်မပြေဘူးတော့ညခုံစရာဘာလို့မကောင်းတာလဲဒီကောင်ကတော့ကျင်းတော့တာကျင်းတော့တာလဲလို့ရတယ်တဲ့လဲလို့ရတာတိတယ်ဗလာတရကဲကဲကဲမဒီဒီရလေးပါလေးပေးအောင်လေကွာမဒီဒီရလေးပါလေးပေးကြအောင်မဒီဒီရမရရင်ငါဒီမစီမရောက်ဖဲနေလိမ့်မယ်လေပါလေကျားထဲမှာဗရသာရရသွားတယ်ဆိုရင်ကျွန်တော်တို့ကလဲเสียမလို့တော့ဗျာအဲဆို AKN free ရသွားတယ်လို့ဖြစ်သွားမှာဟုတ်လားဒီလိုဆိုရင်ကျွန်တော်ကလဲနေရမှာဆိုတော့ကြတော့တော်တော်အဆင်မပြေဘူးဗျာပြောချင်တာအိုးမတီတီရနှစ်ချောင်းကြီးကြတာလေဟုံကြီးပါကြီးလေမဒီဒီရဲ့နှစ်ချောင်းကြီးကြတာတဲ့โอเคတယ်လို့အစင်နေပြည်တယ်နော်တဘောကြီးလည်းကြအစင်နေလည်းပြည်ဟာလာမဒီဒီရဲ့နှစ်ချောင်းကြီးကြတာတော့ကွာလွန်လွန်းတော့ပါတဲ့ရင်ခုံဘူးမကောင်းဘူးကွာကဲလဲရပါပြီဟယ်လိုဟယ်လိုဟယ်လိုမောင်ကင်းရေဟယ်လိုဟယ်လိုခဏလေးခဏလေး AKN ဘယ်လိုလုပ်လိုက်ရမလဲ AKN လဲလိုက်ရမလားမတီတီရယူလိုက်ရမလားอืมฮัลโหลฮัลโหลอืมๆๆได้ละได้ละเปียอีกอย่างได้ถ่ายละยามล่ะได้ถ่ายไปป่ะอีกอย่างด้านเราล้างยังล่ะไม่ดีอืมแล้วมาเลยเราถอดดีสุดๆมันสู้บ่แล้วอีตามามาบ่นี่มาอีซีวาตัวใหญ่นี่หนูใหญ่เนาะอืมราดาเยไอเดียจนเราไลฟ์สตรีมอ่ะออนหน้านี่มาชื่อบาเลยเนาะแล้ถ่ายไล่มากว่าโหดดิซีบูก็ลอกดอกลอกอย่างนั้นအော်စီဘူးမလောက်မတိုင်ပတ်ကဲအေကင်းကြီးလဲလိုက်ရပါပြီအေကင်းကြီးဒဲလိုက်ရပါပြီเสียยောက်ชีโลตั๋วบาบี้ตั๋วซั้นจีบาเมอะส่งที่จีไปจาโลเจตุนยาอีติมมาเลยเปียนอกวิดีโอดิมาเปลี่ยนเลยส่งด้วยจาเมเนาะบ๊ายบายมาเจตุนติมมาเลยเปีย